ဒီကာကြီးခါဝေးစာရေးတင်စာမြန်မာကလေးငယ်တွေဖြူဆိုတဲ့မိုဘိုင်းအက်ပလီကေရှင်ကိုအောက်ဂတ်စ်မှာဖြန့်ချိပါတော့မယ်။ဂိမ်းကြိုက်တဲ့ကလေးငယ်တွေအတွက်ရီဗိုတက်မြန်မာနှီးပညာကုမ္ပဏီကတီထွင်ထားတာဖြစ်ပြီးပြပယောက်မြန်မာကလေးငယ်တွေအတွက်ပိုပြီးအကျိုးရှိစေမှာဖြစ်တယ်လို့ကိုမျိုးမြင့်ကျော်ကပြောပါတယ်။ကာကြီးကနေစာမြင်ဆိုတဲ့အထိအခမဲ့ရယူခွင့်ရှိမှာဖြစ်ပေမဲ့စာမြင်